အားလုံးပဲမင်္ဂလာပါရှင် Master Chef မြန်မာ Season 2ကပြည့်ပါဒီနေ့ဖူဒီပြေးရငကြင်းစပလင်းလို့နာမည်ပေးထားတဲ့ဟင်းမွေးလေးကိုချက်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်ပြေးအခုချက်ပြပေးသွားမယ်ဟင်းချက်အနှစ်ကိုငါးပစုံပင်လေစာစတဲ့ဟင်းပွဲတွေမှာလည်းအသုံးပြုပေးနိုင်ပါတယ်ကဲအဲ့ဒီတော့ပါဝင်ပစ္စည်းတွေအနေနဲ့ငါးအတွက်ကိုတော့ငကြင်းကိုအသုံးပြုပေးထားပါတယ်အမေငါပို့ပေးထားတာပါစေးကြောပြီးစားစမ်းတွင်းမှာနေပြီးလိုက်ပါတယ်ရှင်ကျေးဇူးပါပြီးရင်တော့ကြက်သွန်အနီအဖြူခရမ်းချင်သည့်ငရုတ်သီးစိမ်ဇပလင်းရှမ်းနံနံနဲ့ငပိတို့ပဲဖြစ်ပါတယ်ဒီနေရာမှာပြည့်ရအခုချက်ပြမဲ့ငါးဟင်းပုံစံလေးကိုမပြောပြခင်ပြည့်အမြဲတမ်းချက်နေကြငါးဟင်းချက်နီးလေးကိုအရင်ဆုံးပြောပြပေးချင်ပါတယ်အဲ့ဒါကတော့အိုးထဲမှာစီပူလာပြီဆိုလို့ရှိရင်ကြက်သွန်နီလေးစီသက်ပါမယ်ပြီးရင်တော့ဆနွင်းမှုန့်နဲ့ငရုတ်သီးမှုန့်ကိုထည့်ပြီးတော့စီသက်ပေးမယ်ငရုတ်သီးမှုန့်အနံ့လေးပျောက်လာပြီဆိုရင်တော့ခရမ်းချင်သီးလေးတွေထည့်ပေးတယ်ခရမ်းချင်သီးလေးတွေနူးဤလာပြီဆိုရင်တော့ကြက်သွန်ဖြူထောင်းထားတာကိုထည့်ပေးပါတယ်ဒီနေရာမှာဟင်းနဲ့ထဲကိုအရသာဝင်စေဖို့အတွက်စားထည့်ပေးပါတယ်ပြီးရင်တော့ကိုချက်မဲ့ငါးကိုထည့်ပေးပါတယ်ငါးထည့်ပြီးလို့ခဏတည်ပြီးသွားပြီဆိုရင်တော့အရသာအပေါ်အငံထပ်မိပါမယ်လိုအပ်လို့ရှိရင်ငံပြားရည်လေးထည့်ပေးပါတယ်အချင်အတွက်ကတော့ခရမ်းချင်သီးအပြင်အချင်ပိုကြိုက်လို့ရှိရင်တော့မကြီးမဲ့လေးပြေးရတော့ထပ်ထည့်တယ်အရသာအပေါ်အငံအနေတော်ပဲဆိုလို့ရှိရင်တော့နောက်ဆုံးမှာငရုတ်သီးစိမ်းလေးအုပ်တယ်ဟင်းခတ်အမွှေးအကြိုင်အရွက်အတွက်ကတော့အိမ်မှာရှိတဲ့နန်းနန်းမင်းရှမ်းနန်းနန်းတစ်ခုခုကိုအုပ်ပေးလိုက်ပါတယ်အဲ့ဒါဆိုရင်တော့ပြေပုံမှန်ချက်နေကြငါးဟင်းလေးတစ်ခွက်ရပါပြီရှင်ပါဝင်ပစ္စည်းအနေနဲ့ကလည်းအိမ်တိုင်းလိုမှာရှင်းနှင်ပြီးသားဖြစ်တဲ့ကြက်သွန်အနီအဖြူနဲ့ခရမ်းချင်သီး၃မျိုးတည်းသုံးပေးထားတာမို့လွယ်ကူရွှေရှင်းပြီးအရန်အရသာရှိတဲ့ငါးဟင်းတစ်ခွက်ရရှိမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီဗီလော့ရဲ့အဓိကငါးဟင်းချက်နီးလေးအကြောင်းဆက်သွားလိုက်ကြရအောင်ဒီငါးဟင်းချက်နီးလေးမှာဆိုရင်တော့အရှိမပြောပြခဲ့တဲ့အတိုင်းပြည့်အမြဲတမ်းချက်နေကြငါးဟင်းချက်နီးတွေနဲ့မတူပဲပိုသွားတာဆိုရင်တော့ဇပလင်နဲ့ငပိထည့်ချက်တာလေးပိုသွားပါတယ်ပုံမှန်ငါးဟင်းအမြဲတမ်းချက်ရင်တော့ကြက်သွန်အနီနဲ့အဖြူကိုလည်းထောင်းပြီးတော့ချက်ပေးပါတယ်ခရမ်းကျင်သီးဆိုရင်လည်းတိတ်တိတ်ဆိတ်ဆိတ်ကလေးတွေလှီးပြီးတော့ထည့်ပေးပါတယ်အဲ့ဒါမှသာလျှင်ဟင်းအနှစ်ကပြစ်ပြစ်ကလေးဖြစ်နေမှာပါဒါပေမဲ့ဒီနေ့ချက်တဲ့နေရာမှာတော့ပြည့်ရကြက်သွန်အနီနဲ့အဖြူကိုလည်းမထောင်းပေးထားပါဘူးခရမ်းကျင်သီးဆိုရင်လည်းခက်ကြမ်းကြမ်းပဲလှီးပေးထားပါတယ်ဘာလို့လဲဆိုတော့စီသက်ပြီးသွားမှဟင်းနှစ်တွေကိုဘယ်လိုလေးဆက်ချက်လဲဆိုတာကြည့်လိုက်ကြရအောင်အိုးပူလာပြီဆိုရင်တော့ပြေးချက်မဲ့ငါးပမာဏအတွက်စီကိုဟင်းချက်စွန်းနဲ့တစွန်းခွဲလောက်ထည့်ပေးလိုက်ပါတယ်စီအနည်းများတော့မိမိရဲ့စိတ်ကြိုက်ပါစီအများကြီးစားသုံးခြင်းရတော့ကျန်းမာရေးအတွက်မကောင်းပါဘူးပြီးရင်ခုနကလှီးထားတဲ့ကြက်သွန်နီတွေထည့်ပြီးတော့စီသက်ပေးပါမယ်ကြက်သွန်နီနွမ်းလာတာကိုစောင့်ရင်းနဲ့ပြောပြချင်တာကပုံမှန်ငါးဟင်းငဖယ်ဟင်းတို့ပင်လယ်စာတို့ချက်လို့ရှိရင်ပြည့်ရကြက်သွန်အနီအဖြူကိုထောင်းပြီးတော့ချက်လေးရှိတယ်ခရမ်းချင်သီးဆိုလို့ရှိရင်လည်းတိတ်တိတ်ဆိတ်ဆိတ်လေးတွေလှီးပြီးတော့ကြည်ညက်အောင်စီသက်ပေးတယ်စီသက်အနှစ်ကိုပြစ်ပြစ်လေးနဲ့ကြည်ညက်အောင်စီသက်ပေးရတာကိုကြိုက်တယ်အသားဟင်းတွေချက်ရင်တော့ကြက်သွန်အဖြူနီကိုမထောင်းမဲနဲ့ချက်ချင်ချက်လို့ရပါသေးတယ်။ဘာဖြစ်လို့လဲဆိုတော့အသားတွေကချက်ရတဲ့အချိန်ပိုကြတာမို့လို့ပါ။အသားတွေကိုချက်နေတဲ့အချိန်အတွင်းမှာပဲကြက်သွန်အဖြူအနီတွေကသူ့အနေနဲ့သူကြေပြီးတော့ဟင်းနစ်ဖြစ်သွားပါလိမ့်မယ်။အဲ့ဒါကြောင့်မလို့ပါ။ဒါပေမဲ့ချက်ရတာမြန်ဆန်တဲ့ငါးပစုံပင်လယ်စာတွေဆိုလို့ရှိရင်တော့ကြက်သွန်အဖြူအနီကိုထောင်းပြီးချက်တာကိုအားပေးပါတယ်။မထောင်းမနဲ့ချက်လိုက်မယ်ဆိုရင်တော့တခါတလေငါးပစုံတွေကကြက်နေပြီးကြက်သွန်နီဘက်တွေကမကြက်ဖဲဖြစ်နေတတ်လို့ပါအခုလိုမျိုးကြက်သွန်နီစီတက်တာရွှေညံရောင်တန်းလာပြီဆိုလို့ရှိရင်တော့စနွင်းမုတ်ထည့်ပေးလို့ရပါပြီစနွင်းမုတ်ကိုငါးနယ်တော့ငါစားစနွင်းနယ်ပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့စီတက်တဲ့အချိန်မှာရှော့ထည့်ပေးလို့ရပါတယ်စီတန်ရင်စနွင်းမုံနံလေးပျောက်လာပြီဆိုရင်တော့ငရုတ်သီးမုံထည့်ပါမယ်ငရုတ်သီးမုံကတော့မိမိစားနိုင်တဲ့ပုံမူတည်ပြီးတော့ထည့်ပါပြေးရတော့အခုပြထားတဲ့ဇွန်းနဲ့နှစ်စွန်းခွဲလောက်ထည့်ပါတယ်စီတက်တာငရုတ်သီးနဲ့မပျောက်သေးပဲနဲ့တူးမှဆိုလို့ရှိရင်တော့ရေအနှဲငယ်ထည့်ပြီးငရုတ်သီးနဲ့ပျောက်တဲ့အထိစီတက်ပေးပါစီတက်တာငရုတ်သီးနဲ့ပျောက်သွားပြီဆိုရင်တော့ကြန့်ရှိနေတဲ့ဇပလင်းရှမ်းနံနံအယိုးနဲ့ကြက်သွန်ဖြူတို့ထည့်ပြီးတော့စီတက်ပေးပါမယ်အဲ့ဒီမှာပြရငပိလေးကိုထည့်မယ်ငပိကို
အများကြီးထည့်ရင်လည်းငပိအနံ့နံသွားမှာဆိုလို့ပြည့်ချက်မဲ့ငါအတွက်ပြည့်ကခုနပြထားတဲ့တွေကဒီလောက်ကိုခြံလိုက်မယ်နော်ဒါဆိုရင်ဟင်းနှစ်ထဲမှာအရသာလည်းဝင်သွားပြီပေါ့နော်ငါးနဲ့ထားတဲ့ထဲမှာစားပါတဲ့အတွက်စားကိုဒီချိန်မှာမထည့်သေးဘူးငပိလေးပဲထည့်ထားအောင်မယ်ပြီးမှလိုမှစားတာမှမဟုတ်ရင်ညံပြားလေးကိုထပ်ထည့်ပြီးမှဖြစ်တယ်ခုဆိုရင်တော့ဇပလင်ကြက်သွန်ဖြူရှမ်းနံငပိတို့နဲ့စီတက်ထားတာဆိုရင်တော်တော်လေးမွှေးလာပြီးမို့ခရမ်းကျင်သီးထည့်လို့ရပါပြီပြည့်ရခရမ်းကျင်သီးများများသုံးပေးထားတာမို့မကြီးမဲ့မထည့်တော့ပါဘူးမိမိကမကြီးမဲ့ကြိုက်တယ်ဆိုလို့ရှိရင်ခရမ်းကျင်သီးနဲ့မကြီးမဲ့ကိုမျှတာစွာထည့်ပေးနိုင်ပါတယ်ကျင်သီးလည်းနည်းနည်းလေးနူးဤသွားအောင်လို့ရေလေးနည်းနည်းလေးထည့်ပြီးတော့ခဏလေးအုပ်ပြီးတော့ချက်လိုက်ပါမယ်နော်ကျက်သွန်အဖြူအနီးဇပလင်နဲ့ခရမ်းကျင်သီးတို့ကိုထောင်းပြီးတော့ပဲဖြစ်ဖြစ်ကြိတ်ပြီးတော့ပဲဖြစ်ဖြစ်ချက်တယ်ဆိုလို့ရှိရင်တော့အခုအချိန်မှာကျဉ်ညက်နေတဲ့ဟင်းနှစ်ကိုရရှိပြီပေါ့ဒါပေမဲ့ပြည့်ရအရင်ကြိုပြီးတော့ထောင်းထားကြိတ်ထားတာမဟုတ်တဲ့အတွက်အခုစီတက်ပြီးမှပဲပြန်ပြီးတော့ကြိတ်ပေးမှာပါဒါပေမဲ့လည်းအခုလိုစီတက်ရင်းနဲ့ပဲသူ့အလိုလိုကြေးစားပြူနေပါပြီတချို့တွေကဆိုလို့ရှိရင်ခရမ်းချင်သီးဖက်ကလေးတွေကိုစားရတာကြိုက်တဲ့သူတွေရှိတယ်အဲ့လိုလူတွေဆိုလို့ရှိရင်တော့ဒီအနေအထားမှာခဏလောက်ဆက်ပြီးတော့စီတက်ပြီးသွားလို့ရှိရင်ငါးထည့်ပြီးတော့ချက်လို့ရပါပြီနော်ဒီနေရာမှာပြည့်ပေးခြင်းတဲ့ message ကဟင်းနှစ်ကိုစီတက်ပြီးမှပြန်ကြိတ်ပြီးတော့ချက်စားမယ်ဆိုလို့ရှိရင်မတူညီတဲ့အရာတာကိုခံစားရမှာပါအဲ့ဒီကောင်းမွန်တဲ့မတူညီတဲ့အရာတာကိုလိုက်ပြီးတော့ချက်စားကြည့်စေချင်ပါတယ်အားရပြန်ထည့်မယ်ဒါကတော့ခုနဟင်းနှစ်ကြီးပေါ့နော်အဲ့တော့စီတက်ပြီးတော့စီရလည်းကောင်းကောင်းတက်ပြီးသားဖြစ်တဲ့အတွက်ဒီကငါးတွေထည့်လို့ရပြီငါးလေးတွေစီပြီးတော့ထည့်ပေးလိုက်မယ်ပြီးမှသူကစီပြန်လာလိမ့်မယ်နော်ပြီးရင်ငါးခေါင်းကငါးခေါင်းလေးတော့မထည့်တော့ပါဘူးအဲ့ဒါဆိုရင်တော့ဒါမီးလေးခဏပြန်ဖွင့်ပေးထားလိုက်ပါမယ်ခုဆိုလို့ရှိရင်တော့ငါးလေးတွေကိုတစ်ဖက်လှန်ပေးမယ်ပေါ့နော်ပြီးရငါးကိုအစိမ်းချက်ထားပါတယ်ငါ့ကိုကြော်ပြီးမချက်ဘူးဒါငါအစိမ်းချက်ပေါ့နော်အဲ့လိုမျိုးချက်ပေးထားတယ်ပြီးခုကဘာပြောပြချင်တာလဲဆိုတော့ပြီးခုနဟင်းအနှစ်ကိုစီတက်ပြီးတော့ဟင်းအနှစ်ကိုကြိတ်လိုက်တယ်ပြီးခုနစီတက်ပြီးတော့ဟင်းအနှစ်ကိုကြိတ်လိုက်တယ်အဲ့ဒီကြိတ်ထားတဲ့ရတဲ့ဟင်းအနှစ်ကိုအေးခံပြီးတော့ပြီးတော့ရေခဲတက်တာထဲမှာတင်ထားမယ်ဆိုလို့ရှိရင်ငါးငဖယ်ပစုံကြိုက်တဲ့ဟင်းကိုချက်မယ်ဆိုလို့ရှိရင်အလွယ်တကူရေခဲတက်တာထဲမှာခဲပြီးတင်ထားတဲ့ဟင်းအနှစ်ကိုထုတ်ပြီးတော့ချက်လိုက်မယ်ဆိုလို့ရှိရင်အချိန်ကုန်တက်တာစီရဲ့အဲ့ဒါလေးကိုပြည့်ရပြပေးတာပါအခုနေဆိုလို့ရှင်တော့ငါးဟင်းလေးရပါပြီပြည့်ရစီကိုကြောက်တဲ့သူမို့လို့စီရှော့ထည့်ထားတာမို့လို့စီကတော့ဒီလောက်ပဲပြန်ပါမယ်အဲ့တော့နောက်ဆုံးမှာပြည့်ရငရုတ်သီးစိမ်းနဲ့ရှမ်းနံလေးကိုအုပ်ပေးမယ်ခုနကအရသာမြည်လိုက်တဲ့အချိန်မှာအရသာပေါ့တဲ့အတွက်ကြောင့်မို့လို့စားနိုင်ငံများတွေကိုမျှတပြီးတော့နည်းနည်းစီထည့်ပေးထားပါတယ်အဲ့တော့ပြည့်တို့ကငရုတ်သီးစိမ်းလေးတွေကိုထည့်ပေးလိုက်မယ်ပြီးသွားလို့ရှင်တော့ဒါရှမ်းနံအုပ်ပေးလိုက်ပါမယ်ရှမ်းနံရွက်လေးတွေပါဒီနေရာမှာနံပင်ရှိရင်လည်းနံပင်ကိုကြိုက်တဲ့အရွက်ပေါ့နော်ဟင်းခက်အမွှေးတန်အရွက်လေးကိုထည့်ပေးလို့ရပါတယ်ဒါဆိုလို့ရှင်တော့အရန်ရတာရှိတဲ့ငါးဟင်းလေးတစ်ခွက်ကိုရသွားပြီဖြစ်ပါတယ်
ဒီဟင်းနဲ့ဟာဆိုလို့ရှိရင်အရန်အောင်အရသာရှိပါတယ်ကြက်သွန်ဖြူစပလင်းရှမ်းနက်နဲ့ငပိတို့နဲ့ပေါင်းဆက်ပြီးချက်ထားတဲ့အတွက်အရန်အောင်မှအရသာကောင်းနေပါပြီငါမပါပဲဟင်းနဲ့ကြည့်ပဲထမင်းနဲ့နေစားရုံနဲ့ရင်ထမင်းဘယ်နှပကံမှမသိကုန်သွားမယ်နော်ဒီငါဟင်းချက်နီးလေးအတိုင်းငါပစွန်ငဖဲပင်လယ်စာအစရှိရာတွေကိုချက်စားနိုင်ပါတယ်ကဲဒါဆိုရင်တော့ငါဟင်းကောင်းတစ်ခွက်ရအောင်ဘယ်လိုချက်ရလဲဆိုတာသိသွားကြပြီလို့ထင်ပါတယ်နော်သိချင်တာတွေရှိရင်လည်း comment မှာမေးခဲ့ပေးလို့ရပါတယ်ပြည်တည်သလောက်ပြန်လည်ဖြေချထားပေးပါမယ်ရှင်အဆုံးထိကြည့်ပေးကြတဲ့တယောက်ချင်းစီတိုင်းကိုဖူရီပြရနေကျေးဇူးအများကြီးတင်ပါတယ်ရှင်ဖူရီပြရနေချစ်တို့အတွက်အကျိုးရှိရာတွေကြီးပဲဇက်တိုက်တင်ပေးနေမှာမို့ဖူရီပြဒေါ်ပြလျာ page ကို like follow နဲ့ publish share လုပ်ပြီးအားပေးကြပါဦးနော်ပြေတို့နောက် vlog တွေမှာထပ်ဆောင်ကြမယ်အားလုံးချစ်တဲ့တတာ